2016ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့မူကင်းဖြစ်စဉ်တွေထဲကပြည်သူတွေကြမှာစိတ်ဝင်စားမှုမြင့်မားခဲ့တဲ့မူကင်းဖြစ်ရပ်တွေကိုရွေးချယ်တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးဖြစ်စဉ်တစ်ခုအနေနဲ့အစိုးရတက်လက်ထမောင်းအဆိုးဝါးဆုံးမှုကင်းဖြစ်စဉ်တစ်ခုလို့သတ်မှတ်လို့ရတဲ့မင်္ဂလာတော်မြို့နယ်ကလေးလောင်းပြိုင်လူသတ်မှုပဲဖြစ်ပါတယ်။အစိုးရတက်လက်ထမောင်းအဆိုးဝါးဆုံးဖြစ်တဲ့လေးလောင်းပြိုင်လူသတ်မှုတစ်ခုဟာဩဂတ်လ20ရက်နေ့နံနက်ပိုင်းကမင်္ဂလာတော်မြို့နယ်မှာဖြစ်ပွားခဲ့ပါတယ်။ရဲဝင်တန်းဟောင်းအပါအဝင်မိသားစုဝင်၄ဦးစလုံးရဲရဲဆက်ဆက်လူမဆန်စွာတပ်ဖြတ်ခံခဲ့ရတဲ့ဒီလူသတ်မှုဟာမင်္ဂလာတော်မြို့နယ်ထောက်ကျက်ဗရံများမြို့သစ်မှာရှိတဲ့ကျူးကျော်ရက်ွက်တဲ့မြောင်အေဂျင့်နန်းစွယ်ကနေအိမ်တိုင်းမှာဖြစ်ခဲ့တာပါ။အဲ့ဒီနေအိမ်မှာအမှတ်၈လုံချုံရင်တဖွဲ့ခွဲကဒူရဲအုပ်အစင်းနဲ့နှုတ်ထွက်ထားတယ်။ကိုစိုးနောင်နဲ့သူ့ရဲ့ဇနီးမက်ချယ်ရီပွန်တို့အပြင်သူတို့ရဲ့သားနှစ်ဦးဖြစ်တဲ့အသက်၃နှစ်အရွယ်ရှစ်တန်းကျောင်းသားမောင်ဟန်ဒူရာနဲ့အသက်၈နှစ်အရွယ်မောင်စွမ်းထက်မြတ်တို့မိသားစုဝင်၄ဦးစလုံးဟာသူတို့နေအိမ်ထဲမှာပဲဒါနဲ့ရဲရဲဆက်ဆက်ထိုးသက်တိကျခံရတာဖြစ်ပါတယ်။ရဲမှတ်တမ်းတွေအရလည်းအဲ့ဒီဖြစ်စဉ်မှာကိုစိုးနောင်ဟာဒါနဲ့၄ချက်ထိုးခံခဲ့ရပြီးသူဇနီးကဒါနဲ့၈ချက်အထိုးခံခဲ့ရပါတယ်သားဖြစ်သူမောင်ဟန်သူရဟာစာကြည့်စပွဲနာမှာခုနှစ်ချက်ထိုးခံခဲ့ရသလိုအိယာထဲမှာရှိတဲ့အသက်၈နှစ်အရွယ်မောင်စွန်းထက်မြတ်ကလည်းဒါနဲ့၃ချက်ထိုးခံခဲ့ရပြီးလူမဆန်စွာတပ်ဖြတ်ခံခဲ့ရတာဖြစ်ပါတယ်လူသမှုဖြစ်ပွားခဲ့တဲ့နေဟာရက်ကွက်ထဲဂျောင်းအကြဆုံးနေရာမှာရှိနေပြီးတော့ပတ်ဝန်းကျင်လူပြတ်တဲ့နေရာမှာဖြစ်တဲ့အတွက်လူသတ်မှုဟာဘယ်အချိန်ဖြစ်ပွားခဲ့တယ်လဲဆိုတာအတိအကျမသိရပါဘူးလူသတ်မှုဖြစ်ပွားပြီးနောက်ပိုင်းမှာတော့ရဲတပ်ဖွဲ့ဝင်တွေဟာနေအိမ်ပတ်ဝန်းကျင်မှာတပ်သိခံပစ္စည်းတွေရှာဖွေပေမဲ့တွေ့ရှိခဲ့ခြင်းမရှိပေမဲ့လည်းတေဆုံးသူမက်ချယ်ရီပွန်ရဲ့လက်ကင်ဖုန်းတွေမှာတော့တန်တရားဖြစ်ပွဲကောင်းတဲ့သူ၃ဦးရဲ့တပ်ပုံကိုရှာဖွေတွေ့ရှိခဲ့ပါတယ်တန်တရားဖြစ်ပွဲကောင်းတဲ့တပ်ပုံနဲ့ပတ်သက်ပြီးပုံတွေမှာပါရှိတဲ့သူတွေကိုတွေ့ရှိပါကရဲတပ်ဖွဲ့ကိုသတင်းပေးဖို့ဖြန့်ဝေထားပေမဲ့လက်ရှိအချိန်ထိတစုံတရာထူးခြားမှုမရှိသေးတာဖြစ်ပါတယ်အခုဖြစ်ပွားခဲ့တဲ့လေးလောင်းပြိုင်လူသတ်မှုဟာ2008ခုနှစ်မတ်လအစောပိုင်းကဖြစ်ပွားခဲ့တဲ့ငါးလောင်းပြိုင်လူသတ်မှုအပြီး၈နှစ်ကြာကြာအစိုးရတက်တဲ့ထမအစိုးဝါဆုံးဖြစ်ခဲ့တဲ့လူသတ်မှုတစ်ခုလည်းဖြစ်ပါတယ်လေးလောင်းပြိုင်လူသတ်မှုကိုထောက်ကျက်နမည်ရဲစခန်းမှာပ930,000 2016ရာသီကြီးပုံမှန်3,000နဲ့အမှုဖွင့်ရေးယူထားတယ်လို့သိရပါတယ်အစိုးပါမှုနဲ့ပတ်သက်ပြီးလေးလကျော်ကြာမြင့်ပြီးဖြစ်ပေမဲ့တရားခဏ်ကိုဖော်ထုတ်နိုင်ခြင်းမရှိသေးတာကြောင့်ပြည်သူတွေကြားမှာဝေဖန်မှုတွေမြင့်တက်နေတာပဲဖြစ်ပါတယ်ဆလဘီ2016ခုနှစ်အတွင်းမူရစ်ဇေဝါစံချိန်တွင်ဖန်စီရမိမှုဆိုတဲ့မူကင်းဖြစ်စဉ်တွေကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံတော်မှာ2016ခုနှစ်အတွင်းမူရစ်ဇေဝါစံချိန်တွင်ဖန်စီရမိမှုတွေလည်းဖြစ်ပွားခဲ့ပါတယ်ဖေဖော်ဝါရီလ9ရက်နေ့ကမင်္ဂလာတော်မြို့နယ်ရန်ကုန်ပြည်လမ်းရေစင်ကားမတိုင်အမိုက်ပေါ်အနီးမှာမတင်ကားပေါ်ရာအထုပ်တွေကိုတွေ့ရှိတာကြောင့်ရဲတပ်ဖွဲ့ကသွားရောက်စစ်ဆေးခဲ့ရမှာအထုပ်တွေထဲမှာ WY စာတမ်းမှာပန်းအောင်စိတ်ကြွယူသူစေးပြား1000မှာအထုပ်24ထုံးနဲ့ပလတ်စတစ်ကခွာအဲ့ဒီနဲ့ထည့်ထားတယ် WY 200ပြားစီပါအထုပ်17ထုံးအယောင်တွေလွင့်ပြနေတဲ့ WY စာတမ်းမှာပန်းအောင်စိတ်ကြွစေးပြား900ပြားမှိုင်းခန့်စက်ဝင်နဲ့ပတ်ထားတဲ့ WY စာတမ်းမှာပန်းအောင်စိတ်ကြွယူသူစေးပြား1000ပြားစီပါအထုပ်2ထုပ်ကိုတွေ့ရှိသိသိရမိခဲ့ပါတယ်ဖေဖော်ဝါရီလ10ရက်နေ့ကလည်းမူရစ်စေဝါအယောင်းဝယ်ပြုလုပ်ဖို့ရှိတယ်ဆိုတဲ့သတင်းအရရဲတပ်ဖွဲ့ဝင်ဟာဗဟန်းမြို့နယ်ရှိလက်ဖက်ဆိုင်တစ်ဆိုင်မှာစောင့်ဆိုင်ဖမ်းဆီးခဲ့တာကြောင့်ဗဟန်းမြို့နယ်မှာမူရစ်စေပြားကြက်သိန်း9000ဘူးခန့်ဖမ်းဆီးရမိခဲ့ပါတယ်။ရှမ်းမြို့နယ်မြောက်ပိုင်းတာချီလေးမြို့မှာလည်းဖေဖော်ဝါရီလ23ရက်နေ့ကတဲကြောက်တွေတင်ဆောင်လာတဲ့မော်တော်ယာဉ်တစ်စီးပေါ်မှာစိတ်ကြွမူရစ်စေပြား6တန်းကျော်ကိုလည်းဖမ်းဆီးရမိခဲ့ပါတယ်။မတ်လပထမပတ်တွင်မှာတော့ရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာမူရစ်စေဝါတွေတိုင်းနဲ့ချီဖန်စီရမိခဲ့ပါတယ်မက်ရှလာတောင်းရနေကမယန်ကုန်းမြို့နယ်အမှတ်2ရပ်ကွက်ဘဟိုနယ်မူရီတာအင်ရမှာဒင်းရရတဖွဲ့ဝင်တွေကတွားရောက်ရှာဖွေရမှာ WY စာတမ်းပေါင်းစိတ်ကြွယူသူစေပြား6,400ဘိမဲလို့ယူဆရတဲ့အမဲရောင်အစီအခဲ52 gram ice လို့ယူဆရတဲ့အဖြူရောင်ပုံဆောင်ခဲ54 gram ကိုဖန်စီရမိခဲ့ပါတယ်မန္တလေးမြို့ပြည်ကြီးတုံးမြို့နယ်မှာတော့မက်ရှလာ9ရနေကခြံဝန်းတစ်ခုအတွင်းရှိကွန်တိန်နာဘုံပေါ်မှာ
စိတ်ကြွဆေးပြား55ဒင်ကျော် ice 90ကီလိုဘိန်းဖြူ15ကီလိုဘိန်းခဲစီ13ကီလိုခမ်းမန်းတန်ဖိုးဝေကျက်သိန်းပေါင်း30ဘီလီယံကျော်တန်ဖိုးသဘောထားပြီးအဆိုပါခြံဝန်းအတွင်းရှိ12ဘိန်းရင်တစည်း6ဘိန်းရင်တစည်းပေါ်မှာလည်းအမ onium chloride 20ကီလိုရှိအိပ်ပေါင်း50ကျော်တို့ကိုတင်စီရမိတာဖြစ်ပါတယ်။ဖန်စီရမိခဲ့တဲ့မူရစ်ဆေးဝါးတွေနဲ့ပတ်သက်ပြီးမတင်ကားသူလေးဦးဖြစ်တဲ့ကျော်သူမင်းဖိုးချန်အောင်နိုင်နဲ့ပျိုးစီရှောင်းတို့ကိုမူရစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ဆေးဝါးမဲ့ဆိုင်ဥပဒေပုံမှန်တွေနဲ့တရားစွဲဆိုထားပြီးပျိုးစီရှောင်းကတော့ထွက်ပြေးနေတာပဲဖြစ်ပါတယ်။ National 15ရဲ့နေမှာတော့ကိုဟင်းမြို့နယ်တာကော်တတာပူပေါင်းစစ်ဆေးရေးစခန်းမှာမတင်ကားဝယ်ကောင်းတဲ့ highlight ရင်ကိုရှာဖွေရမှာရင်ဘော်ဒီချက်ငင်းနဲ့ထပ်အဖွဲ့တွေမှာစိတ်ကြွစီသူဆေးပြားရှိသိန်း 16,000 ပြားကိုတင်စီရမိခဲ့ပါတယ်။ငွေရစေဝါတဲ့တန်ဆောင်တဲ့တန်အောင်ကိုငွေရစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စေဝါများဆိုင်ဥပဒေအရအေးအေးယူထားတာပဲဖြစ်ပါတယ်။အထက်မြန်မာပြည်မှာစံချိန်တွေငွေရစေဝါဖန်စီရမိမှုအဖြစ်မိထီလာမျိုးအောင်သာကျေးရွာနေရှိနေတယ်မှာဇူလိုင်လ14ရက်နေ့ကစစ်ကြွစေပြား39,000ကျော်ကိုဖန်စီရမိခဲ့ပါတယ်။အဆိုပါစစ်ကြွစေပြားတွေကိုမူဆယ်မျိုးနဲ့မြို့သမီးတူဦးကလာရောက်ပို့ဆောင်ခဲ့တာဖြစ်ပြီးတစ်ခေါက်လာပို့ပါကစိတ်ကြွဆေးပြားအပြားသိန်း30ပြားလာရောက်ပို့ဆောင်ပြီးဆေးပြား200ပြားကိုငွေကျပ်9,000ပေးချေရပြီးအောင်သာကျေးရွာနေအထိလာရောက်ပို့ဆောင်လေးရှိတယ်လို့သိရပါတယ်။လက်ရှိမှာတော့မူဆယ်မျိုးမအမျိုးသမီးကိုလည်းလိုင်လံစုံစမ်းဖမ်းဆီးနေတာဖြစ်ပါတယ်။မောင်ရောမျိုးနယ်မှာတော့ဩဂတ်စ်လ31ရက်နေ့ကဓာတ်တိုင်ကိုဝန်တိုက်မိပြီးအိတ်မှောက်သွားတဲ့ကားထဲမှာစိတ်ကြွဆေးပြား3သိန်းနီးပါးနဲ့အတူရဲတပ်ချက်ကြီးတဦးပါဝင်2ဦးကိုဖမ်းဆီးရမိခဲ့ပါတယ်။တိမ်မောက်သွားတဲ့မော်တော်ယာဉ်ကိုစစ်ဆေးရမှာဂုံနှင်းနဲ့ထုတ်ပိုးထားတဲ့အထုပ်ထုပ်ကိုတွေ့ရှိရပြီးအထုပ်တွင်မှာ WY စာထဲမှာပန်းရောင်စိတ်ကြွဆေးပြား39,500ပြားသိမ်းဆည်းရမိခဲ့ပါတယ်ရခိုင်ပြည်ထဲမှာကျပ်သိမ်းပေါင်းသိန်းနဲ့ချီတန်ဖိုးရှိတဲ့မူရစ်ဆေးဝါးတွေကိုလည်းစက်တင်ဘာလ18ရက်နေ့ကဖမ်းဆီးရမိခဲ့ပါတယ်စက်တင်ဘာလ18ရက်နေ့မှာတော့မောင်တော်ဘူးတီတောင်ကားလန်ပေးရှိရီချစ်ပိုင်အုပ်သက်ကြောင့်ရောင်းဝယ်ရေလုပ်ငန်းကြောက်ခွဲဆက်ဝင်အတွင်းတဲတင်ရင်ပေါ်မှာကျပ်သိမ်းပေါင်း13,000ကျော်တန်ဖိုးရှိတဲ့စိတ်ကြွဆေးပြား68,000 2,500ပြားကိုဖမ်းဆီးရမိခဲ့ပါတယ်။ထပ်မံပြီးဂွင်းဆက်အဖြစ်ဆက်လက်ရှာဖွေရမှာစတေမာလာ19ရက်နေ့မှာတော့ညီချစ်ပိုင်အုပ်သက်ကြောင့်လုပ်ငန်းဝင်တွေရှိအုပ်ပုံတွေကြမှာပဲကျပ်သိမ်းပေါင်း13,000ကျော်တန်ဖိုးရှိတဲ့စိတ်ကြွဆေးပြား360ကျော်ကိုစံရည်နဲ့ဖမ်းဆီးရမိခဲ့ပါတယ်။ဒီဇင်ဘာလ10ရက်နေ့မှာတော့အကိုးနဲ့ရခိုင်ပြည်နယ်ဆက်ပန်းတောင်းမြို့နယ်မှာစိတ်ကြွယူသူဆေးပြားအပြားရည်15သန်းနီးပါးကိုလည်းဖမ်းဆီးရမိခဲ့ပါတယ်။မူရစ်ဆေးဝါးတွေတင်ဆောင်ရတဲ့ကားတစ်စီးတောင်ကုန်းမြို့နယ်ဘက်ကိုဖြတ်သန်းသွားကြောင်းပြည်သူတွေရဲ့သတင်းပေးချက်အရပန်းတောင်မြို့နယ်ညောင်ကျိုးကင်းစခန်းရှိမှာဖမ်းဆီးရမိတာဖြစ်ပါတယ်။ဒီဇင်ဘာလ17ရက်နေ့မှာတော့မင်္ဂလာတောင်မြို့နယ်ဗဒံမြောင်မြို့တွင်မှာကျပ်သိမ်းပေါင်း 8,600 ကျော်တန်ဖိုးရှိတဲ့စိတ်ကြွမူရစ်ဆေးပြား24သိန်းကျော်ကိုလည်းဖမ်းဆီးရမိခဲ့ပါတယ်။ဆလဘီလူဖွဲ့စည်းကိုချိန်ချောက်လာတဲ့တပ်ငယ်မရေမှုတွေဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။2016ခုနှစ်အတွင်းမှာလူဖွဲ့စည်းကိုချိန်ချောက်လာတဲ့တပ်ငယ်မရေမှုတွေလည်းပြည်သူတွေကြားမှာဖြစ်ပွားခဲ့ပါတယ်။နိုဝင်ဘာလ9ရက်နေ့ကရခိုင်ပြည်နယ်ပေါတော်မြို့နယ်အရှိတ်ရပ်ကွက်မှာ9နှစ်အရွယ်မင်းကလေးငယ်တူအာရမပြင်းခံရမှုဖြစ်ပွားခဲ့ပါတယ်။ကလေးငယ်ကိုမရင်းကျင်ပြီးခန္ဓာကိုယ်ကိုဆောင်ဘက်ကအဆိုပါနေရာမှာပြစ်ထားခဲ့တာဖြစ်ပါတယ်။အာရမပြင်းခံတဲ့ကလေးငယ်ရဲ့အခြေအနေမှာစိုးရိမ်ပွဲရှိတဲ့အတွက်စစ်တွေစေယုံကြီးကိုပို့ဆောင်ကူတာနေရတာဖြစ်ပါတယ်။အာရမပြင်းခဲ့သူကိုလည်းဖမ်းဆီးရမိပြီလို့သိရပါတယ်။နိုဝင်ဘာလ24ရက်နေ့ည9နာရီဝန်းကျင်မှာတော့ကမာယုမြို့နယ်6ရပ်ကွက်ကမာယုဘူရာနယ်ဟန်သာဝတီဘူရာကျားမှာရှိတဲ့ရထားတန်လန်းပေါ်မှာအသက်12နှစ်အရွယ်မင်းကလေးတူအာရမပြင်းခံရပြီးတပ်ဖြတ်ပြီးတော့အလောင်းကိုပါဆုံးပြမှုဖြစ်ပေါ်ခဲ့ပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးသေဆုံးသူမင်းကလေးရဲ့မိခင်ဖြစ်သူကိုစစ်ဆေးချက်အရ၎င်းနဲ့သမီးဖြစ်သူတို့ဟာလဲတဲ့ကွန်တရာအောက်ပန်းရောက်နေချိန်မှာညီမဖြစ်သူရဲ့ခင်ပေါ်ဟောင်းဖြစ်သူကြော်ကြီးရောက်ရှိလာပြီးတယောက်တည်းပတ်ဆက်တောင်းရဲနေရတာအဆင်မပြေတာကြောင့်သမီးဖြစ်သူကိုထည့်ပေးရန်ပြောရမှာသမီးဖြစ်သူမဝဝင်းအေးကိုထည့်ပေးလိုက်တယ်လို့သိရပါတယ်။ပြန်လာတဲ့အခါမှာကြော်ကြီးတူဦးထဲကပြန်ရောက်လာပြီးသမီးဖြစ်သူကိုမတွေ့တာကြောင့်လိုက်လံရှာဖွေခြင်းမှာရဲတပ်ဖွဲ့ဝင်တွေကမင်းကလေးငယ်တူဦးသေဆုံးနေကြောင်းဓာတ်ပုံကိုပြသရမှာသမီးဖြစ်သူမှာဟန်တာဝရီဘူတာနဲ့လဲတန်းဘူတာကြားရထားတန်လည်းပေါ်မှာဒံယာရီနဲ့သေဆုံးနေတာဖြစ်ပြီးအခင်ဖြစ်နေရာနီးမှာကျော်ကြီးရဲ့လွယ်အိတ်ကိုပါတွေ့ရှိခဲ့တယ်လို့သိရပါတယ်။မန္တလေးမြို့မှာတော့အသက်40အရွယ်အမျိုးသားကြီးတူကအသက်9နှစ်နဲ့4နှစ်အရွယ်မောင်နှမနှုတ်ကိုအာရမပြင်းခြင်းမှုနိုဝင်ဘာလ28ရက်နေ့နနက်10:00ကဖြစ်ပွားခဲ့ပါတယ်။မန္တလေးဘူတာကြီးပရဝံတောင်ဘက်ရှိရထားတန်လမ်းများရှန်တိန်ပြုလုပ်ရနေရနေပေးမှာအာရမပြင်းခြင်းမှုဖြစ်ပွားခဲ့တာပါ။ကျူးလွန်သူနှာထွေးခေါ်ခြင်းဝဟာအမိုက်ပုံနှပေးမှာနေထိုင်တဲ့အသက်9နှစ်အရွယ်နဲ့4နှစ်အရွယ်ရှိမောင်နှမနှုတ်ကိုအာရမပြင်းခြင်းနေတာကို
ဘေးပတ်ဝန်းကျင်မှာတွေ့ရှိခဲ့တာကြောင့်အနီးရွက်ကွက်မှပြည်သူတွေကဝိုင်းဝန်းဖမ်းဆီးပြီးတော့ရက်ကွက်အုပ်ချုပ်ရေးမှုရုံးမှတစ်ဆင့်အပါနယ်မီဖြစ်တဲ့မြင်းရထားရဲစခန်းကိုပို့ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်။သူ့လိုနဲ့တရားခံဟာမြင်းရထားတလန်းဘေးမှာနေထိုင်တဲ့သူဖြစ်ပြီးအင်ဂျင်နီယာမဲ့သူဖြစ်ပြီးကလေးတွေဟာလည်းအဲ့ဒီအနီးနားမှာပဲနေထိုင်တဲ့သူတွေဖြစ်ပါတယ်။လက်ရှိမှာတော့ကျွလွန်သူကိုဖမ်းဆီးရေးယူထားတာဖြစ်ပါတယ်။တနင်္သာရီတန်းဒီသားကြီးဒဝက်ခိုင်လောင်းလုံးမြို့နယ်မှာလဲဒီဇင်ဘာလ10ရက်နေ့ညကအသက်2နှစ်အရွယ်ကလေးငယ်ကိုအသက်33နှစ်အရွယ်ရေလောသားတို့ကမရေကျင့်မှုဖြစ်ပွားခဲ့ပါလေ။မမကန်နေမီရဲစခန်းမှာတရားခံဖြစ်သူချစ်ကိုကိုစစ်ဆေးရမှာကလေးငယ်ကိုတောင်းမရအဖြစ်တကြိမ်ကျူးလွန်ခဲ့ကြောင်းဝန်ခံထွက်ဆိုခဲ့ပြီးအရက်အလွန်အကျွံတောက်စားပြီးအမူးလွန်နေတာကြောင့်တောင်းမရအဖြစ်ဖြူကျင့်ခဲ့ကြောင်းထွက်ဆိုခဲ့ပါလေ။လက်ရှိမှာတော့တောင်းမရအဖြစ်ဖြူကျင့်ခံရတဲ့အသက်2နှစ်အရွယ်ကလေးငယ်မှာလေရင်ကပေါက်ပြဲတဲ့တံရနဲ့ဒဝဲစေုံကြီးကိုတင်ဖို့ကုသမှုခံယူနေရတာဖြစ်ပါတယ်။တန်ငယ်မတိမှုတွေဟာ2014ခုနှစ်မှ2016ခုနှစ်နိုဝင်ဘာလအထိရန်ကုန်တိုင်း၊အေရဝတီတိုင်း၊မန္တလေးတိုင်း၊စကိုင်းတိုင်းနဲ့ပဲခူးတိုင်းတို့မှာအများဆုံးဖြစ်ပွားပြီးရန်ကုန်တိုင်းဒေသကြီးမှာတော့အများဆုံးဖြစ်နေတာကိုတွေ့ရတာဖြစ်ပါတယ်။2016ခုနှစ်အတွင်းတန်ငယ်မတိမှုစုစုပေါင်း918မှုကိုတရားစွဲဆိုတင်ဖို့နိုင်ခဲ့ပြီးကျူးလွန်သူ200ကျော်ကိုထောင်ဒဏ်တစ်နှစ်မှအနည်း20အထိအသည်းအသီးပြစ်ဒဏ်နဲ့ချမှတ်ခဲ့တယ်လို့ပြည်ထောင်စုဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်အောင်ဆိုးကပြည်သူ့လူထုမှာရှင်းလင်းပြောကြားခဲ့ပါတယ်။တပ်ငယ်ပရေမှုတွေဟာနိုင်ငံအဝန်းမှာများစွာဖြစ်ပွားလာတာကြောင့်တပ်ငယ်ပရေမှုတွေကိုစန့်ကျင်တဲ့ဆန္ဒထောက်ပံ့မှုတွေဟာမြန်မာနိုင်ငံအနှံ့အပြားမှာပြည်သူတွေအရက်ဖက်အဖွဲ့အစည်းတွေကပြုလုပ်ခဲ့ကြပါတယ်။ဆလဘီတရားဥပဒေစိုးမိုးမှုကိုပြည့်ရည်ပြူလာတဲ့လူကျန်းစစ်မှုများဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။2016ခုနှစ်တွင်မှာပဲမေခင်ကြောင်တော်လူစီကားရနေရာတွေမှာနေရင်အတွင်းဆိုင်ငန်းအတွင်းတွေကိုဝင်ရောက်အမှုကျန်းစီမှုတွေလည်းဖြစ်ပေါ်ခဲ့ပါတယ်။ဖလိုင်းတရားမျိုးနဲ့ FMI City အရာဝင်းအတွင်းရှိနေနေမှာ2016ခုနှစ်ဇန်နဝါရီလကရတနာပစ္စည်းနဲ့ဒေါ်လာတွေကိုလူရဲ့ယုံတာမကအိမ်ကူမိန်ကလေးကိုပါဓာတ်ထောက်ချင်းချောက်ပြီးတာမယာပြွင့်ချင်းမှုဖြစ်ပေါ်ခဲ့ပါတယ်။အဲ့ဒီနေရင်ကိုဝင်ထွက်သွားလာမှုတဲ့စေပစ္စည်းတွေကိုပို့ဆောင်မှုတဲ့သောဆောင်မင်းခေါ်ရခိုင်ကကျူးလွန်ခဲ့တာဖြစ်ပါတယ်။ကျူးလွန်ခဲ့တဲ့ဒေအေရဲ့လူဝင်လူထွက်ကိုတွက်ချက်ပြီးဖောက်အူဦးနဲ့အိမ်ကူမင်းကလေးတို့သာရှိနေချိန်မှာကျူးလွန်ခဲ့တာပါ။အိမ်ထဲကိုတိတိစိတ်ဝင်ရောက်လာပြီးအိမ်အကူမျိုးသမီးကိုဓာတ်ထောက်ချင်းချောက်ကစက်သိန်း230ကျော်တန်ဖိုးရှိတဲ့ရဲနာပစ္စည်းတွေနဲ့အမေရိကန်ဒေါ်လာ6000ကျော်ကိုယူခဲ့တာဖြစ်ပါတယ်။အဲဒီနောက်မှာတော့အိမ်ကူမင်းကလေးကိုအခန်းထဲခေါ်ဆောင်ပြီးသားမယားအဖြစ်ပြုကျင်ပြီးထွက်ပြေးခဲ့တာပါ။ကျူးလွန်ခဲ့သူကိုတော့ဇန်နဝါရီလ14ရက်နေ့ကအလုံးနဲ့ထောင်နဲ့ဆယ်နဲ့လူရမှုပုံမှန်3ခုနှစ်အရထောင်နဲ့ခုနှစ်နှစ်ကြာမြင့်စေဖို့အမိန့်ချမှတ်ခဲ့ပါတယ်။ April 26ရက်နေ့နံနက်ပိုင်းမှာတော့ရန်ကုန်တိုင်းဒေသကြီးကြီးမြိုင်မြို့နယ်မှာအသက်73နှစ်အရွယ်ကလေးငယ်တို့ကိုဓားထောက်တစားခံလောက်ကငွေကျပ်49သိန်းတောင်းယူမှုလည်းဖြစ်ပွားခဲ့ပါတယ်။ April 26ရက်နေ့နံနက်ပိုင်းကအခင်းဖြစ်ပွားခဲ့တဲ့ချန်ကအင်ရှင်တွေဟာရေကူးကန်ကပြန်လာစဉ်မှာချန်မရှင်ရဲ့အသက်73နှစ်အရွယ်ကလေးကတနခါလူဖို့ပေါ်တက်ကိုတက်သွားတဲ့အခါမှာလူစင်းတူဝင်ရောက်နေတာကိုတွေ့လိုက်တာဖြစ်ပါတယ်။အဲ့ဒီအခါလူစင်းကခလင်းငယ်ရဲ့ပါဇက်ကိုအဝတ်နဲ့စီးပြီးမိခင်တရတော်ကိုတောင်းရမှာမတွေ့ရှိခဲ့တာကြောင့်ခလင်းငယ်ကိုဓာတ်နဲ့ထောက်ပြီးမိဘတွေထံကငွေကျပ်49သိန်းကိုယူပြီးခြံထဲကနေထွက်ပြေးဖို့ကြံစီခဲ့ပါတယ်။ထွက်ပြေးမဲ့အချိန်မှာခြံပြင်မှာရက်ကွက်နေပြည်သူတွေနဲ့ရဲတပ်ဖွဲ့ဝင်တွေကရောက်ရှိနေတာကြောင့်ထွက်မရပဲဖြစ်နေခဲ့စဉ်မှာခလင်းငယ်ကိုတစားကံပြုတ်လို့ပြီးကလေးငယ်ရဲ့ဖခင်ပြည်သူကိုကားမောင်းခိုင်းပြီးထွက်ပြေးကဟန်တာဝတီဘူဒာနီလမ်းဆောင်မှာကားချက်နေစဉ်ကားပေါ်ကဆင်းပြေးခဲ့တာဖြစ်ပါတယ်။မူခင်းဖြစ်ပေါ်တာဟာရှစ်လကျော်ကြာမြင့်ပြီမဲ့ထွက်ပြေးတိမ်းလျှောက်နေသူကိုလိုက်လံစုံစမ်းဖမ်းဆီးနေစေပဲဖြစ်ပါတယ်။အော်တိုဘားလ31ရက်နေ့နေ့လယ်တနားခွဲချိန်ကလည်းလူစီကားရတင်ကန်းကျွမြို့နယ်၄တောက်ကန်ရက်ကွက်ပြီးတော့အေးလန်းအတွင်းရှိနေတဲ့မှာအင်ပေါ်တက်ပြီးတော့အနှုတ်ချက်ဆင်းမှုလည်းဖြစ်ပွားခဲ့ပါတယ်။ဖြစ်စင်မှာပြီးတော့အေးလန်းတွင်ရှိအိမ်နံပါတ်32မှာနေထိုင်တဲ့ဒေါ်တန်တန်ဦးမှာခင်ပွန်းဖြစ်သူကနာရေးသွားပို့စဉ်နေအိမ်မှာတူးဦးတက်ရှိနေချိန်မှာလူစိမ့်တူးဦးမှာသမီးဖြစ်သူရှိလာလို့လာရောက်မြင်မြင်ခဲ့ရာအင်ရှိထွက်လာပြီးပြန်လဲဖြေးချစင်မှာဓမြောင်နဲ့ဝမ်ပိုက်ကိုထောက်ပြီးအိမ်တွင်းကိုပြန်ဝင်ရန်စီကန်းခဲ့ပြီးအော်ရင်တက်ပြစ်မယ်လို့ပြောကပစ္စည်းတွေပေးဖို့ချင်းချောက်စီကန်းခဲ့တာဖြစ်ပါတယ်ကျူးလွန်သူတွေဟာဒေါ်တန်တန်ဦးရဲ့လက်မှာရွှေလက်ကောက်နှစ်ကွင်းငကတ်တစုံနဲ့ဗီဒီယိုတွင်မှာဆွေကျိုးတကုန်းတို့ကိုယူပြီးတော့နေအိမ်တွင်မှထွက်ပြေးခဲ့တာဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်မှာကျူးလွန်သူကိုအမြန်ဆုံးဖမ်းဆီးရမယ့်ရဲအတွက်တင်ကန်းကျွမြို့မှရဲစခန်းမှာပ1015မြင်းဆောင်2016ရဲစခန်းကြီးပုံမှာ386မြင်းဆောင်652နဲ့အမှုဖွင့်အရေးယူဆောင်ရွက်နေတာဖြစ်ပေမဲ့လက်ရှိအချိန်ထိတရားခံကိုဖမ်းဆီးရမယ့်ခြင်းမရှိသေးတာဖြစ်ပါတယ်။
နေပြည်တော်ပြည်တော်စုနယ်မြေတွင်မှလည်းအမျိုးသမီးတူတဲ့နေအတွင်းရှိနေစမှာလူသုံးဦးမှအမှုကျန်းဝင်စီမှုနိုဝင်ဘာလ16ရက်နေ့ညနေ6နာရီဝန်းကျင်ကဖြစ်ပွားခဲ့ပါတယ်။ဖြစ်စဉ်မှာနေပြည်တော်ကောင်စီနယ်မြေပုပ္ပတရီမြို့နယ်တွင်ရှိမနဒီပရက်ကွက်ရှိနေအိမ်တွေမှာအင်းရှင်အမျိုးသမီးတူတဲ့ရှိနေတဲ့အချိန်မှာလူသုံးဦးမှညနာကိုပဝါစီပြီးအိမ်ပေါ်ကိုတက်လာခဲ့ကအမှုကျန်းစီမှုကျူးလွန်ခဲ့တာပါ။အနုကျန်းစီရမှာမြို့သား3ဦးအနက်2ဦးကအင်းရှင်အမျိုးသမီးကိုဓာတ်နဲ့ထောက်ပြီးလျှက်စစ် main club ကိုပိတ်ခန့်ခဲ့ပြီးအင်းရှင်လက်စွပ်လက်ကောက်ဆွဲကြိုးနဲ့ငကက်စတဲ့ပစ္စည်းတန်ကို7သိန်းဝန်းကျင်ကန်ကိုယူဆောင်ထွက်ပြေးသွားခဲ့တာဖြစ်ပါတယ်။အဆိုပါရက်ကွက်အတွင်းအခုလိုအနုကျန်းဝင်ရောက်စီးနင်းတဲ့ဖြစ်စဉ်မျိုးမရှိခဲ့ကြောင်းနဲ့နေပြည်တော်ကောင်စီလိုနေရာမှာအခုလိုဖြစ်ပွားတာဟာတရားဥပဒေစိုးမိုးမှုအားနဲ့နေပြီးပြည်သူတွေအနေနဲ့လုံခြုံမှုမရှိသလိုဖြစ်နေတယ်လို့အခင်းဖြစ်နေအိမ်ဝန်းကျင်မှာနေထိုင်တဲ့သူတွေကဆိုပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးလက်ရှိအချိန်ဒီတရားခဏ်ကိုဖန်ဆီးရမည်ရဲ့အတွက်စုံစမ်းစစ်ဆေးနေသေးပဲဖြစ်ပါတယ်ဆလဗီတောင်ကြီးသုံးလောင်းပြန်လူသတ်မှုဖြစ်စဉ်ကိုတင်ဆက်ပေးပါမယ်လေလောင်းမြိုင်လူသတ်မှုနဲ့မရှိမနှောင်းမှာပဲဖြစ်ပွားခဲ့တဲ့လူသတ်မှုကတော့တောင်ကြီးသုံးလောင်းမြိုင်လူသတ်မှုပဲဖြစ်ပါတယ်။တောင်ကြီးမြို့နယ်တောင်နီကျေးရွာမှာဖြစ်ပွားခဲ့တဲ့သုံးလောင်းမြိုင်လူသတ်မှုဟာဩဂတ်လ20ရက်နေ့ကဖြစ်ပွားခဲ့တာပါ။တရခန်နဲ့ပတ်သက်မှုတဲ့မြို့သမီးဟာလက်မထက်လိုကြောင်းရင်းဆိုခဲ့တာကြောင့်ကျူးလွန်သူဟာဩဂတ်လ20ရက်နေ့နက်စောပိုင်းကအဆိုပါနေအိမ်ကိုဝင်ရောက်ခဲ့ပြီးပြစ်မှုကျူးလွန်ခဲ့တာဖြစ်ပါတယ်။ဖန်ဆီးရမိတဲ့အိုက်မော်ရဲ့ထွက်ဆိုချက်အရအခင်းဖြစ်ပေါ်ရနေရင်ကိုဩဂတ်လ20ရက်နေ့နနက်အစောပိုင်းကခိုးဝင်ခဲ့ပြီးအဲကန်းတွင်ကိုမြို့သမီးကိုခေါ်ဆောင်ကတရှိနဲ့ခုတ်သက်ခဲ့တာပါအဲ့ဒီနောက်မှာတော့အသက်ခံရတဲ့မြို့သမီးရဲ့သမီးငယ်ကိုပါဆက်လက်ခုတ်သက်ခဲ့ပြီးဘေးကလျက်အခန်းတွင်းမှာအိတ်နေတဲ့မြို့သမီးရဲ့တူကိုပါထပ်မံခုတ်သက်ခဲ့တယ်လို့တရားခဏ်ကထွက်ဆိုခဲ့တာပါတရားခဏ်အိုက်မော်ကိုလူသတ်မှုဗရင်းမှုလို့နဲ့ရွှေညောင်နယ်မြေစခန်းမှာစစ်တပ်ကြီးပုံမှာ300-306ရို့နဲ့မှုဖွင့်ခဲ့တာဖြစ်ပါတယ်တလပီခရမ်းမြို့နယ်မောင်းမကြီးရွာနှလောင်းမြိုင်လူသတ်မှုဆိုတဲ့ဖြစ်စဉ်ကိုလည်းတင်ဆက်ပေးပါမယ်2016ခုနှစ်နှစ်ကုန်ပိုင်းဒီဇင်ဘာလအတွင်းမှာတော့ရန်ကုန်တိုင်းဒေသကြီးခရမ်းမြို့နယ်မှာနှလောင်းမြိုင်လူသတ်မှုဖြစ်ပွားခဲ့ပါသေးတယ်။ခရမ်းမြို့နယ်မောင်မချေးရွာရှိနေအိမ်တွေမှာညီမဝန်ကွဲတော်ဆက်သူတို့ဟာဓာတ်တရားတွေနဲ့တေဆုံးနေတာကိုဒီဇင်ဘာလ2ရက်နေ့မနက်ပိုင်းကတွေ့ရှိခဲ့တာဖြစ်ပါတယ်။တေဆုံးသူ2ဦးထဲမှတူမှာဝဲလက်ပင်နာအောင်ထိုးသွင်းတဲ့ရန်တစ်ချမ်းဝဲလက်မောင်းပြက်ရှတ်တဲ့ရန်တစ်ချမ်းရာလက်ကောက်ဝက်ပြက်ရှတ်တဲ့ရန်တစ်ချမ်းဝင်းရီအောင်ချဲအောင်ပြက်ရှတ်တဲ့ရန်တစ်ချမ်းစစ်စပောင်းလေးချက်နဲ့တည်ဆုံးနေတာဖြစ်ပါတယ်။နောက်တစ်ဦးမှာလည်းရှားလေပင်အောက်ထိုးသွင်းတယ်ရ၊လေပင်ရှိမမမေယူအောက်ထိပွန်းချစ်တယ်ရ၊ဝဲလက်ပြင်ထိုးသွင်းတယ်ရ၊နောက်ကျောခက်စီယူနှစ်လက်မှပြစ်ရှတယ်ရ၊ရာဘက်လက်ညိုရင်လက်ခုံပြစ်ရှတယ်ရ၊စစ်စပောင်း6ချက်နဲ့တည်ဆုံးနေတာဖြစ်တယ်လို့သိရပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးခရမ်းမြို့မှာရဲစခန်းမှာမှုဖွင့်လက်ဆောင်ရွက်နေပြီးလူသတ်မှုကျူးလွန်သွားသူကိုဖမ်းဆီးရမိဖို့အတွက်လည်းစုံစမ်းစစ်ဆေးမှုတွေဆက်လက်လှုပ်ဆောင်နေတယ်လို့သိရပါတယ်။ရုံးကြီးမှုကြောက်ရွံ့မှုတို့ကိုအခြေခံပြီးတော့တွန်တေးမြွနဲ့မှာဖြစ်ပွားခဲ့တဲ့အရွယ်မရောက်သေးတဲ့ကလေးငယ်လေးကိုတရေပူးတယ်လို့ဆိုပြီးပရောကကုဆရာကရိုက်သက်မှုကလည်းပြည်သူတွေကြားမှာနှုတ်နှုတ်ခတ်ခတ်ဖြစ်ပေါ်ခဲ့ပါသေးတယ်။2016ခုနှစ်အောက်တိုဘာလ19ရက်နေ့ကတွန်တေးမြွနဲ့တွန်တေးဝကြီးရွာအုပ်စုအရှိတောကွဲမှာဖြစ်ပွားခဲ့တာပါ။အခင်းဖြစ်ပွားတဲ့နေရာမှာနေထိုင်သူဦးစိုးမင်းနဲ့အလုတ်အတူလောက်ကခင်မင်းရင်းနှီးတဲ့ထုံးနိုင်ဆိုသူကနေအိမ်ကိုအတူလိုက်လာခဲ့ပြီးနေအိမ်ဝင်းအတွင်းမှာတရေတစီများနေထိုင်ကြောင်းလဲ၎င်းကရှင်းပြမယ်လို့ဆိုပြီးခြံဝန်းအတွင်းမှာနေထိုင်တဲ့မိသားစု၄စုမှလူအလုံးကိုထုံးနိုင်ကစီချထားတဲ့စီဝန်းထဲမှာစုခန်းခဲ့ပြီးအပြစ်မထွက်ရလို့ပြောခဲ့ပါတယ်။ခင်းဖြစ်ပွားရတဲ့မှာဦးစိုးမင်းနဲ့အတူအကိုဖြစ်သူကိုနိုင်ဝင်းကိုအောင်စိုးမို့ညီဖြစ်သူကိုမြမင်းစိုးတို့မိသားစု၄စုစုပေါင်းနေထိုင်တာဖြစ်ပါတယ်။အော်တိုဘာလ18ရက်နေ့ည12နာရီမှာတော့ကိုမြမင်းစိုးရဲ့အသက်3နှစ်အရွယ်ကလေးငယ်ယောက်ျားလေးကိုတရေပူတာလို့ဆိုပြီးထောင်းနိုင်ကခြေတော်နဲ့ကန်တနေလက်သီးနဲ့ထိုးတာတွေပြုလုပ်ခဲ့တာကြောင့်ကလေးမှာပွဲချင်းပြီးတည်ဆုံးခဲ့ပါတယ်။တည်ဆုံးခဲ့တဲ့ကလေးငယ်လောင်းကိုတွန်တေးတူမြောင်အတွင်းကလေးနဲ့ဖခင်ဖြစ်သူကိုယ်တိုင်သွားမြှောက်ခဲ့ပါတယ်။19ရက်နေ့မှာတော့ဦးစိုးမင်းရဲ့2နှစ်အရွယ်4နှစ်အရွယ်သမီးနဲ့ကိုအောင်စိုးမိုးရဲ့10လအရွယ်သမီးဖြစ်သူတို့ကို
အယဲဝင်မှုတယ်လို့ဆိုတာသူနဲ့ထူပြီးထပ်မံတပ်ဖြတ်ခဲ့တာကြောင့်နှစ်နှစ်အရွယ်နဲ့ရှစ်လအရွယ်ရှိတဲ့ကလေးငယ်တို့မှသေဆုံးခဲ့ပါတယ်။လေးနှစ်အရွယ်ကလေးငယ်ကိုလည်းသူနဲ့ထူလက်သီးနဲ့ထိုးခြေနဲ့နေကထပ်မံရိုက်နေခဲ့တာကြောင့်ကလေးငယ်မှာဒဏ်ရာရရှိခဲ့ပါတယ်။ရိုက်နှက်ခံရတဲ့လေးနှစ်အရွယ်ကလေးငယ်ကိုလည်းတွန်လေးစေုံကြီးမှရန်ကုန်ပြည်သူ့စေုံကြီးအုံတော်နဲ့အာရုံကြောဌာနကိုပို့ဆောင်ကူတာနေရတာဖြစ်ပါတယ်။သူတို့မိသားစု၄စုစူပေါင်းနေထိုင်တဲ့အိမ်ချောင်ဝယ်မှာနှစ်ရက်လုံးလုံးတိတ်ဆိတ်နေတဲ့အတွက်ပတ်ဝန်းကျင်မှာတွားရောက်ကြည့်ရှုရမှာအဆိုပါဖြစ်စဉ်ကိုတွေ့ရှိခဲ့တာကြောင့်ပရောဂါကုဆရာကိုဖမ်းဆီးခဲ့တာဖြစ်ပါတယ်။ပရောဂါကုဆရာကိုလည်းဒလတရားရုံးမှာရုံးထုတ်ရမယ်ယူနေတာဖြစ်ပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးတွင်းနေမြို့မှာရဲစခန်းကပြည်မှုကျွလို့သူထုံနိုင်ကိုရဲစခန်းကြီးပုံမှန်၃ရက်နဲ့မြင်းဆောင်၃နှစ်ကမြင်းဆောင်၂ရက်တည်းနဲ့အော်တိုဘာလ၂၁ရက်နေ့ကကုခွင့်ကဖမ်းဆီးစစ်ဆေးနေတာဖြစ်ပါတယ်။စံကြောင်းမျိုးနဲ့ငွေလဲကောင်တာဓမြတိုက်ခံရမှုဆိုတဲ့ဖြစ်စဉ်ကိုလည်းတင်ဆက်ပေးပါမယ်။2016ခုနှစ်ကုန်ကန်ဒီဒီဇင်ဘာလမှာတော့ရန်ကုန်မြို့မှာငွေလဲကောင်တာတစ်ခုကိုနေကင်းကြောင်တော်တရက်ပစ်ဖောက်ပြီးဓမြတိုက်မှုတစ်ခုဖြစ်ပွားခဲ့ပါတယ်။ရန်ကုန်မြို့စံကြောင်းမျိုးနယ်မှာရှိတဲ့ငွေလဲကောင်တာတစ်ခုကိုဒီဇင်ဘာလ3ရက်နေ့ကနေ့လယ်အချိန်ဝင်ရောက်ပြီးတရက်ပစ်ဖောက်ကဓမြတိုက်ခဲ့တာပဲဖြစ်ပါတယ်။စံကြောင်းမျိုးနယ်ရှမ်းကုန်းလမ်းမှာရှိတဲ့ MS Group Money Changer ငွေလဲကောင်တာကိုသက်30အရွယ်ဝန်းကျင်ရှိတဲ့မျိုးသားနှုတ်ကငွေလဲချင်ကြောင်ပြောဆိုကဝင်လာခဲ့တာဖြစ်ပြီးစာရိုက်ထဲကိုအရောက်မှာသူက၄ခွနဲ့ချိန်ထားတဲ့ချိန်မှာကြံလူကသနက်နှစ်ချက်ပြစ်ပေါက်ခဲ့ပြီးပတ်စံတွေကိုယူဆောင်ကမြောက်ဒီလန်တိုင်းဖက်ပြေးသွားခဲ့တာဖြစ်ပါတယ်။ဝင်ရောက်ဓမြတိုက်သူနှုတ်ဟာမြန်မာငွေတွေနဲ့နိုင်ငံခြားငွေတွေပါဝင်တဲ့စုစုပေါင်း7,200ခန့်ကိုယူဆောင်သွားတာဖြစ်ပါတယ်။ဓမြတိုက်သူတွေဟာငွေလဲကောင်တာမှာရှိတဲ့ CCTV ကင်မရာကိုပါဖျောက်ယူသွားခဲ့ပေမယ့်ဒီမှာရှိတဲ့တိုက်မှာတထားတဲ့ CCTV မှတ်တမ်းအရဓမြတိုက်သူတွေရဲ့ပုံဟာအင်တာနက်မှာပြန့်နှံ့နေပါတယ်။ဓမြတွေထွက်ပြေးတဲ့နောက်ကိုပြည်သူတွေကလိုက်လာတဲ့အတွက်ကြောင့်မလိုက်နဲ့လို့ဆိုကပြည်လဲရောက်မှာတနက်တစ်ချက်ပြစ်ပေါက်ခဲ့ပြီးလိုင်းကားပေါ်တပြေးသွားတာဖြစ်ပါတယ်။တနက်ပြစ်ပေါက်ကငွေများလူရက်ခဲ့တဲ့ဓမြနှုတ်ကိုင်ဆောင်သုံးပြီးတဲ့တနက်မှာလေးပေါင်အုံပြုပြစ်ခဲ့ရတဲ့တနက်မျိုးဖြစ်နိုင်တယ်လို့ရဲရရှိသူကပြောပါတယ်။ဆိုပါဖြစ်စဉ်မှာကျူးလွန်သွားတဲ့မြူသားဦးရဲ့တပ်ပုံကိုခင်ဖြစ်ပေါ်ရငွေလဲကောင်တာနေရှိ CCTV တစ်လုံးမှမှတ်တမ်းရယူနိုင်ခဲ့တာကြောင့်အဲ့ဒီဓာတ်ပုံမှတ်တမ်းမှလူနှူးကိုတွေ့ရှိပါကလည်းအကြောင်းကြားကြဖို့ရဲတပ်ဖွဲ့ကအကူအညီတောင်းခံတာကြောင့်ဒါအပြင်ကျူးလွန်သူတုံးပြခဲ့တဲ့တနမှာလေပေါင်တုံးပြပစ်ခတ်လို့ရတဲ့ပစ္စတိုတနက်ဖြစ်တယ်လို့ရဲတပ်ဖွဲ့မှသတင်းထုတ်ပြန်ထားပါတယ်ဒါအပြင်ကျူးလွန်သွားတဲ့မြေသားနှူးဖမ်းဆီးနိုင်ဖို့အတွက်လည်းရဲတပ်ဖွဲ့မှတိုင်းခရိုင်မြို့နယ်အထူးဖွဲ့တွေနဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဆောင်ရရှိတယ်လို့သိရပါတယ်အဆိုပါဖြစ်စဉ်ကိုဆဲဆဲကြီးပုံမှ3ကုန်းနှစ်မြေဆောင်6နှစ်ကုန်းမြေဆောင်114တို့နဲ့အမှုခွန်လာပြီးတရက်ခန့်ကိုဖမ်းဆီးရမိရဲ့အတွက်အပူတပြင်းလိုက်လံစုံစမ်းနေတာဖြစ်ပါလေ။ဆလဘီ2016ခုနှစ်မှာဖြစ်ပွားခဲ့တဲ့အင်ဝါအချုပ်ဆိုင်မိသားစုမှာအင်ကူမင်းကလင်ငယ်နှုနှိမ့်ဆက်ခံရတဲ့ဖြစ်စဉ်နဲ့အခြားအင်ကူမင်းကလင်ငယ်တွေနှိမ့်ဆက်ခံရတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်။အဆိုရသစ်လက်ထက်2016ခုနှစ်စက်တင်ဘာလကဖြစ်ပွားခဲ့တဲ့အင်ဝအချုပ်ဆိုင်မှာအင်ကူမင်းကလင်ငယ်နှုနှိမ့်ဆက်ညှဉ်းပန်းခံရမှုကလည်းပြည်သူတွေကြားမှာဟိုးလေးတကြော်ကြော်ဖြစ်ပွားခဲ့ပါတယ်။2016ခုနှစ်စက်တင်ဘာလအတွင်းကကျော်တရားမျိုးနဲ့အင်ဝအချုပ်ဆိုင်မှာအင်ကူမင်းကလင်တွေနှိမ့်ဆက်ခံရတဲ့အမှုဟာပြည်သူတွေကြားထဲမှာပြန့်လွင့်လာပါတယ်။အင်ကူမင်းကလင်ငယ်နှုဖြစ်တဲ့အသက်18နှစ်နဲ့အသက်16နှစ်အရွယ်ရှိတဲ့မဆန်းကိတ်ခိုင်နဲ့မသက်စင်တို့ဟာ9နှစ်ကြာနှိမ့်ဆက်ခံခဲ့ရတာဖြစ်ပါတယ်။အင်ကူမင်းကလေးတွေဟာလက်ဆက်ကြောင်းအချိုခံရခြင်းကကြီးနဲ့ထိုးခြင်းရင်နွေးပူလောင်ခြင်းပကံခွက်ရောက်တွေနဲ့ဥကောင်းကိုရိုက်နှက်ခံရတာဖြစ်ပါတယ်အင်ကူမင်းကလေးနှိမ့်ဆက်ခံရမှုနဲ့ပတ်သက်ပြီးမြန်မာနောင်ဂျာနယ်သတင်းထောက်ချုပ်ကိုစင်ဝင်းကဂျော်လာတွင်ရဲစခန်းမှာအမှုဖွင့်တန်ကြားခဲ့တာဖြစ်ပါတယ်အမှုဖွင့်တန်ကြားခဲ့ပေမဲ့လည်းမြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်ကဂျာဝင်စစ်ဆက်ပေးခဲ့တာကြောင့်လွတ်တော်မှာအမျိုးသားလူ့ခွင့်ရေးကော်မရှင်ဖွဲ့ဝင်ချုပ်ကိုအရေးယူဖို့ဆိုတွေတင်သွင်းခဲ့ပြီးအမျိုးသားလူ့ခွင့်ရေးကော်မရှင်ဖွဲ့ဝင်တွေကိုနိုင်ငံတော်သမ္မတမှယာထူးကလည်းနားပေးလိုက်ပါတယ်။ကျော်တရာမြို့နယ်အတွင်းအင်ကူမင်းကလေးများညှဉ်းပန်းနှိမ့်ဆက်ခံရမှုနဲ့ဆက်လင်းပြီးဖြစ်ပေါ်တိုးတက်မှုအခြေအနေတွေကိုစောင့်ကြည့်လျက်ရှိတယ်လို့လည်းနိုင်ငံတော်သမ္မတရုံးကစတင်မလ22ရက်နေ့နေ့လယ်ပိုင်းကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အင်ကူမင်းကလေးငယ်တွေနှိမ့်ဆက်ခံရတာနဲ့ပတ်သက်ပြီးအင်ဝအချုပ်ဆိုင်ပန်းရှင်နဲ့မိသားစုဝင်6ဦးကိုအပြင်းထန်နာကျင်စေမှုလူကုန်ကူးမှု
ခလင်းတဲ့ဥပဒေတွေပါဝင်ရသကြီးပုံမှ3.6 မြေဆောင်3.5 မြေဆောင်3.4 မြေဆောင်1.4အစရှိတဲ့ပုံမှတွေနဲ့အမှုဖွင့်ပြီးတရားစွဲဆိုတင်ပို့လိုက်တာဖြစ်ပါတယ်ဒီအမှုနဲ့ပတ်သက်ပြီးအင်းဝအချုပ်ဆိုင်ပါရှင်တဲ့မိသားစုတွေရဲ့နှိမ့်ဆက်မှုကိုခံခဲ့ရတဲ့အင်းကူမင်းကလေးနှစ်ယောက်အမှုတန်ကြားချက်ကိုရေးယူခြင်းမရှိခဲ့တဲ့ကျော်တရာရဲစခန်းမှာရဲတပ်ဖွဲ့ဝင်တွေကိုစတေမာလာ22ရက်နေ့မှာသက်ဆိုင်ရာကစစ်ဆေးမှုတွေရှိခဲ့တယ်လို့လည်းသိရပါတယ်။နိုဝင်ဘာလ3ရက်နေ့ယုံကြည်မှာတော့အင်းဝအချုပ်ဆိုင်မှာနှိမ့်ဆက်ညှဉ်းပန်းခံရတဲ့အင်းကူမင်းကလေးငယ်သူကိုတွေ့ဆုံဝေမျှခြင်းလောက်ခလာစားပေးခြင်းချင်းမရှိတာကြောင့်မိသားစုဝင်တွေကတန်ကြားခဲ့တာဖြစ်ပါတယ်။အဲ့ဒီလိုတန်ကြားမှာရက်ွက်ရုံမှာနှစ်ဖက်ညှိနှိုင်းခဲ့ကြတော့တရားလိုပြတ်သက်သည်ကျောက်တရာမြို့နယ်အမှတ်9ရက်ွက်အုပ်ချုပ်ရေးမှူးကတရားရုံးမှာထွက်ဆိုခဲ့ပါတယ်။အင်းဝအချုပ်ဆိုင်မှာနှိမ့်ဆက်ညှဉ်းပန်းခံရတဲ့အင်းကူမင်းကလေးမဆန်းကိခိုင်မှာလက်ရှိမှာကြောက်စိတ်တွေရှိနေတာကြောင့်မိသူနဲ့မှစကားမပြောရဖြစ်နေကြောင်းတရားလိုပြတ်သည်မိခင်ဖြစ်သူကနိုဝင်ဘာလ18ရက်နေ့ကလည်းတရားရုံးမှာထွက်ဆိုခဲ့ပါတယ်။မဆန်းကိခိုင်ဟာလက်ချိုးခံထားရတဲ့တရားတွေကိုရန်ကုန်ပြည်သူ့စေုံကြီးမှာကုသနေရတာဖြစ်ပါတယ်။အင်းကူနှိမ့်ဆက်မှုတစ်ခုဖြစ်2014ခုနှစ်ဒဂုံမြို့တင်မြောက်ပိုင်းမြို့နယ်မှာဖြစ်ပွားခဲ့တဲ့ဝင်းကလင်းငယ်တူကိုမွေးစားမယ်ဆိုပြီးနှစ်နှစ်ကြာမြောက်အင်ကူဖြစ်ခံစေကဒုက္ခရစမပေးဘဲညှဉ်းပန်းနှိပ်စက်တဲ့မိသားစုကိုလည်း2016ခုနှစ်စက်တင်ဘာလနောက်ဆုံးပတ်ကဒဂုံကူမှုတားဆီးကာဝေးဥပဒေနဲ့ပါထပ်မံအရေးယူလာပြီးဖြစ်ပါတယ်။မန္တလေးမြို့ချမ်းမြသာစင်မြို့နယ်မှာလည်းမတ်လအတွင်းကနေအတွင်းရှန်တိုင်းတို့အင်ကူမင်းကလေးကိုနှိပ်စက်တဲ့အင်ရှင်တရုတ်လင်မယားကိုပြစ်မှုပေါ်မှ311 323လို့နဲ့မဆက်တဲ့ရေစခန်းကတရားဆွဲဆိုလိုက်ပြီးဖြစ်ပါတယ်။ရှန်တိုင်းသူအင်ကူမင်းကလေးကိုအင်ရှင်တရုတ်လူများကဒုံးနဲ့ရချင်းထမင်းစားတဲ့သူနဲ့နားကိုထိုးပြီးအလုံခံခြင်းလူမမြင်ရတဲ့နေရာတွေမှာရဲနှစ်တဲ့တဲ့တွေဟာလူမှုကွန်ရက်ဆောင်ရွက်တဲ့ပုံမှာပြည့်နှံ့လာတာကြောင့်မက်ရှလ16ရက်နေ့ကရဲတပ်ဖွဲ့ကအရေးယူကြတာဖြစ်ပါတယ်။နှိမ့်ဆက်ခံရတဲ့ရှန်တိုင်းသူအင်ကူမင်းကလေးဟာအသက်16နှစ်အရွယ်ခန့်ရှိပြီးဒီအရောက်တာ၄နှစ်ရှိပြီဖြစ်ကြောင်းတဲ့ရန်လှိုင်မော်မန်ပန်းရှင်းပြမြောက်ပိုင်းကလို့သိရပြီးမအေးနဲ့လို့ခေါ်ကြောင်းအရှင်ရဲ့အမကခေါ်လာပြီးအိမ်ကူဖြစ်ပူပေးထားတယ်လို့သိရပါတယ်နောက်ဆုံးဖြစ်စဉ်တစ်ခုအနေနဲ့မိုင်သာနဲ့ရွှေပြည်သားမျိုးတွေကလူမက်မြောင်ကိုဖမ်းဆီးခြင်းဆိုတဲ့ဖြစ်စဉ်ကိုတင်ဆက်ပေးပါမယ်ဖူရသက်လက်ထက်2016ခုနှစ်နှစ်အစမှာပဲမှန်တယ်အောင်နဲ့ရှိပီတာမှာရှိတဲ့နာမည်ကြီးလူမတွေကိုဖမ်းဆီးလိုက်ပါတယ်။နှစ်ဆဇန်နဝါရီလမှာလူမှုကွန်ရက် Facebook ပေါ်မှာဖျားတကအမိခံလူမတွေကိုပုံနဲ့တကွဖော်ပြလာတာတွေဟာပြင်းထန်ခဲ့ပါတယ်။ဖျားတကအမိခံလောင်ကသားနဲ့မွေးရည်ရာစာခေါင်းစဉ်နဲ့မှန်တယ်အောင်နဲ့မှာလူမိုက်ဝင်နိုင်ခင်စိန်တို့ဥဆောင်ပြီးမွေးရည်စေဝါရောင်းချခြင်းလောင်ကသားဝါမြောက်ပြုလုပ်နေတာကိုမှတ်တမ်းဓာတ်ပုံတွေနဲ့ဖော်ပြလာတာကြောင့်ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့မှကိုယ်တိုင်ညွှန်ကြားပြီးထူးဖွဲ့ဖွဲ့ကဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖန်စီရမှာနိုင်ငံမျိုးနယ်မှာဝင်နိုင်ခင်စိန်အောင်စိုးလေးနဲ့ရန်ညွန့်တို့ကိုဖန်စီရမိခဲ့တာဖြစ်ပါတယ်။ရွှေပြည်သာမျိုးနယ်မှာတော့ဖန်စီရမှာဝင်နိုင်တဲ့စိန်သေးတို့ကိုဖန်စီရမိခဲ့ပါတယ်။ဖန်စီရမိခဲ့သူ6ဦးကိုသက်ဆိုင်ရာရဲစခန်းတွေမှာစစ်ဆေးနေတာဖြစ်ပါတယ်။ဇန်နဝါရီလ24ရက်နေ့နေ့လယ်ပိုင်းကလည်းလူစိုးလူမိုက်ခေါင်းဆောင်ရဲဘက်ပြည်တရားခံပြီးကြော်ဝင်းစိန်နဲ့တပည့်ဖြစ်သူမပြောသိခေါ်နိုင်မင်းသူတို့ကိုရွှေပြည်သာမျိုးနယ်မှာရှိတဲ့၎င်းတို့ရဲ့နေအိမ်တွေမှာဖန်စီခဲ့ပါတယ်။ဖန်စီရမှာကျော်ဝန်းဆိုင်တဲ့နိုင်မင်းသူတို့ဟာအသားတကြီးအဖမ်းမခံပဲဓာတ်နဲ့ပြန်လဲခုခံဖို့ပြင်ဆင်လာကြောင်းရဲတပ်ဖွဲ့ဝင်တွေကတနက်နေ့ဖိကက်ဖန်စီခဲ့ပါတယ်။ဖန်စီရမိသူတွေစီကဓာတ်ခွန်း6ချောင်း၊လက်ကြိုး6ချောင်း၊လက်ထည့်တစ်စုံနဲ့တောင်း6ချောင်း၊ဒီကွာ6လက်၊လက်ကင်ဖုန်းမျိုးစုံ10လုံး၊ Toyota Sassi အဖြူရောင်လိုင်စင်မဲ့မော်တော်ယာဉ်တစ်စီး၊ Cambo 125လက်ရောင်လိုင်စင်မဲ့စံငယ်တစ်စီးတို့ကိုဖန်စီရမိခဲ့ပါတယ်။ရဲဘက်ပြည်တရားခံပြီးကျော်ဝင်းစိန်ဟာ2013ခုနှစ်17လပိုင်းကတွန်တင်းမြို့နယ်မှာဥကြုံမင်းဦးနဲ့ဇနီးဒေါ်မုံမုံအေးတို့ကိုဖမ်းဆီးပြီးငွေကျပ်3,000နဲ့လာယူရန်ပြန်ပေးဆွဲပြီးချိန်ချောက်တောင်းယူခဲ့တာကြောင့်ရဲတပ်ဖွဲ့ဝင်တွေကလိုက်လံဖမ်းဆီးစဉ်မှာရဲတပ်ဖွဲ့ဝင်တွေကိုခုခံတိုက်ခိုက်ပြီးဖျက်ပြစ်သွားခဲ့တာဖြစ်ပါတယ်။လက်ရှိဖမ်းဆီးရမိထားတဲ့ကျော်ဝင်းစိန်ဟာချယ်ရီလမ်းမှာရှိတဲ့သူ့ရဲ့နေအိမ်မှာအိမ်ကူလုပ်နေတဲ့အသက်14နှစ်အရွယ်ရှိမင်းကလေးဦးကိုလည်းရိုက်နှက်ချိန်ချောက်ပြီးချင်းချင်းအာမပြုကျင့်ခဲ့တာကြောင့်ဗရင်မှုပုံမှန်တွေနဲ့ပါထတ်တိုးစစ်ဆင်နေတာဖြစ်ပါတယ်။ကျော်ဝင်းဆိုင်ရဲ့တပည့်ဖြစ်သူနိုင်မင်းသူဟာလည်းရဲတဟုတ်နှုတ်ကိုဓာတ်နဲ့ခုတ်ခဲတာကြောင့်ပြမှုပုံမှန်3လုံးမြင်းဆောင်3နှစ်အရာအမှုနဲ့အရေးယူထားတဲ့အမှုနဲ့နိုင်တရာမြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့ဓာတ်ခုတ်မှုတမှုကြောင့်လည်းပြမှုပုံမှန်3နှစ်6မြင်းဆောင်114တို့နဲ့အရေးယူထားတဲ့တရားခံပြည်တမှုဖြစ်ပါတယ်။မတ်လ19ရက်နေ့ကလည်း
လူစိုးလူမိုက်တွေကျဆားနေတယ်ဆိုတဲ့သတင်းအရရတဖုံနေဟာတုံနေမျိုးနဲ့အတွင်းဝေါင်းနေလာတဲ့ဆလုံးရင်ကိုပိတ်ဆို့ရက်တက်စစ်စီရမှာရင်ကိုနှောဆုပ်ပြီးထွက်ပြေးတာကြောင့်ကားဘိန်းကိုတနက်နဲ့ပြစ်ခတ်ပြီးဖမ်းဆီးခဲ့ပါတယ်ရှင်ပေါ်မှာကြီငါတော့အသင့်ထင်ထားတဲ့ကိုမမပစ္စည်းတလန်ကြီ48တောင်းနဲ့ရင်ရဲ့နောက်ခံထဲမှာဓမြောင်တစ်ချောင်းဗန်းနဲ့တစ်ချောင်းတို့ကိုတွေ့ရတာဖြစ်ပါတယ်ဖမ်းဆီးရမိသူတွေထဲကစံဦးဆိုသူဟာလူရဲမှုဓာထုံးမှုတွေနဲ့ထွက်ပြေးတိမ်းရှောင်နေသူတူဖြစ်ပြီးသူဤမင်္ဂလာဈေးမှာကျင်လည်နေတဲ့လူမိုက်ခေါ်ဆောင်တူလည်းဖြစ်ပါတယ်ငင်းချန်းကိုဟာသူ့ရဲ့နောက်လိုက်တစ်ပည့်ဖြစ်ပါတယ်သူတို့နှစ်ဦးဟာတွင်လေးမြို့မှာရဲစခန်းကပြမှုဆိုင်ရာဥပဒေပေါ်မှာနှစ်ကိုလေးမြင်းဆောင်၄နှစ်ခုမြင်းဆောင်336မြင်းဆောင်96မြင်းဆောင်114မြို့တွေနဲ့ဘရန်ထောက်ပြတဲ့တရားခံပြေးတွေဖြစ်ပါတယ်2016ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့ဘူဝင်ဖြစ်စဉ်တွေနဲ့ပြည်သူတွေကြားမှာစိတ်ဝင်စားဖို့မြင်မာခဲ့တဲ့ဘူဝင်ဖြစ်စဉ်တွေကို11ရုပ်တံကတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ